ရာဝတီတိုင်းမူပင်မြို့မှာကိုဝင်ဆောင်မြို့သမီးတအုပ်ကိုဆွဆဲဖမ်းဆီးပြီးရဲစခန်းမှာနေဆက်တပ်ဖြတ်ခဲ့တာနဲ့ပတ်သက်ပြီးစစ်ကောင်စီလက်အောက်ခံရဲတပ်ဖွဲ့ဝင်တွေကိုဆယ်လားကျော်တဲ့အထိအရေးယူမှုမပြုလုပ်သေးဘူးလို့ရဲတပ်ဖွဲ့အတိုင်းဝိုင်းကသိရပါဗျာ။မူပင်မြို့ကကိုဝင်ဆောင်မြို့သမီးမတ်တမော်လင်းကိုရဲစခန်းမှာရဲတပ်ဖွဲ့ဝင်တွေကဝိုင်းရင်းနဲ့စစ်ဆေးတာတွ
ပေါ့နှစ်ဆက်တာခေါင်းမာရောခန္ဓာကိုယ်မာရောအညုံမဲဆွဲအောင်ရိုက်နှက်ခဲ့ရပြီးမှသူကတည်သွားတာအခုဆိုဆဲလာကြော်ပြီရေရီကိုဘာမှအရေးကြီးမပေးသေးဘူးလို့ဒေသခံတူကအရာတွေတိုင်းကိုပြောပါတယ်စကောက်စီလက်အောက်ခံရဲတပ်သားတွေရိုက်နှက်မှုကြောင့်တေဆုံးခဲ့ရတဲ့ကိုဝင်ဆောင်မြို့သမီးမတ်တေမော်လင်းနဲ့မြို့သားတို့ဟာစီပင်ကအောက်ခြေဝန်ထမ်းတွေဖြစ်ပြီးထဲဦးဝင်တဲ့အရာရှိအိမ်မှာတာယာအ
ကိုဝင်ဆောင်မြို့သူမြတ်တမောင်လင်းဟာတရားခံမဟုတ်သေးတာကြောင့်စစ်ဆေးမင်းမြန်ခွင့်ရှိပေမဲ့တည်သောရင်းနဲ့စစ်ဆေးပြီးရေးရမှုမရှိသေးတဲ့အပေါ်ဒါဟာတာဝန်မဲ့တဲ့လူရဲ့ဖြစ်တယ်လို့ရတဖွဲ့ဝင်ဟောင်းတွေကသုံးသပ်ပြောဆိုပါတယ်။ ကိုဝင်ဆောင်မြို့သူမြတ်တမောင်လင်းဟာမူမီယက်စကန်ကရွေးရရိုင်းနဲ့နှိမ့်ဆက်တဲ့တရားတွေကြောင့်2022ခုနှစ်နိုဝင်ဘာလ9ရက်နေ့မှာတည်ဆုံခဲ့တာဖြစ်ပြီးမြတ်တမောင်လင်းတည်ဆုံချိန်မှာကိုဝင်လေးလာရှိပြီလို့စေစာတွေအရသိရပါတယ်။